ဂီတာဘယ်တော့မှမသေးဆုံးလို့စပ်ပေါရဲ့ရင်ခုန်တန်တွေကလည်းဘယ်တော့မှမသေးဆုံးဘူး KKD No နာမည်ပြောင်းထားတယ်စပ်ပေါ ဒီမှာမင်းကနေလေစပ်ပြီးတော့ပဲပေါက်စောက်ပြီးတော့ပဲမစပ်ပဲနဲ့ပေါက်နင်းပေါက်ချင်လို့ပေါက်ငုံနဲ့ဝေးအောင်လေးလိုက်တော့ပေးကြနေမယ်ရှာလို့စပ်ပေါက်ဒီမှာစင်ပေါက်ကြားပေါက်ဆိုတာရှိရင်စပ်ပေါက်ဆိုတာရှိရင်နော်စပ်ပေါက်ရဲ့ရင်ခုန်တန်တွေကိုစင်ဟုတ်တဲ့လို့မစင်စားနဲ့လစ်တော့ဟဲ့လာမင်းကဘာလို့လက်ရမှာလဲလက်ရမှာနင်းငါစိတ်မတော့ခင်နင်းအမြန်ထွက်သွားလိုက်တော့နော် No သူလေးကဖန်တီတောင်ရင်ခုန်နေဆိုတာစပ်ပေါက်တီးတယ် စိတ်ညစ်လိုက်တာငါ့ကိုပန်းတီလိုက်တယ်လို့နင်းကိုဘယ်သူပြောလဲ တင်မောင်ဆိုရယ်ကိုဦးဆိုရယ်ပြောတာ အေးအဲ့လိုချွန်တုံးနှစ်ကောင်ကြက်သမျှနင်းလိုက်လို့လေနင်းလို IC ကဇလုံးမလို့ငါလုံးဝစိတ်ဝင်စားဘူး ဟာပြောရလိုက်တာသူလေးอ่ะအဲ့ဒီမှာသူလေးကချုပ်ကိုဘလို့ပဲပြောစပ်ပေါက်ကတော့နောက်မစုံဘူးဟဲ့ဒီမှာစပ်ပေါက်ရဲ့ရင်ခုန်တန်တွေကိုဖန်ကြည့်တာနဲ့တင်စားလိုက်မယ်ရင်ဖွင့်လိုက်မယ်စပ်ပေါက်ရင်ကုန်တာသူလေးပါစပ်ပေါက်ရင်ကုန်တာသူလေးပါအမလေးဟာကိုကျုပ်ရင်တော့တခြားတော့လုပ်ပေးပါဗျာဟင်းအမဟုတ်ဘူးနော်ဟိုနောက်မှညှိနေလို့တခြားတော့ဖြုတ်ပေးပါလို့ဟုတ်ကဲ့ကျေးဇူးပါပဲဒါပြီလားတော်ပြီ